တရုတ်ပြည်သူတမရနိုင်ငံကွမ်ကျိုးမြို့ကနေမြန်မာနိုင်ငံကိုဇန်နဝါရီလ31ရက်နေ့မှာရောက်ရှိခဲ့ပြီးမြန်မာနိုင်ငံမှာအလုပ်လုပ်နေတဲ့အသက်29နှစ်အရွယ်တရုတ်နိုင်ငံသားအမျိုးသားမှာ2019 novel coronavirus ရောဂါရှိမရှိအတည်ပြုနိုင်ဖို့အတွက်နှာခေါင်းတိုးဘက်နမူနာရယူပြီးရည်ညွှန်းဓာတ်ခွဲခန်းသို့ပေးပို့စစ်ဆေးဆောင်ရွက်သွားမယ်လို့ကျန်းမာရေးဝန်ကြီးဌာနက February 2ရက်ည8:25မိနစ်ကသတင်းထုတ်ပြန်ပါတယ်။အဲ့ဒီတရုတ်အမျိုးသားဟာနေပြည်တော်ရှိပုဂ္ဂလိကဆေးကမ်းမှာတွားရောက်ပြသရာမှာကိုအပူချိန်မြင့်မာလို့နေပြည်တော်ကရင်တထောင်ဆန့်ပြည်သူဆေးရုံကြီးကိုပို့ဆောင်ခဲ့တာပါ။ဆေးရုံကြီးရှိတိကျခန်းမှာထားရှိကုသပြီးအသေးစိတ်စစ်ဆေးမှုတွေပြုလုပ်ရာမှာကိုအပူချိန်မြင့်မာခြင်း၊ချောင်းဆိုးခြင်းနဲ့နှာစီးခြင်းလက္ခဏာတွေတွေ့ရှိရတယ်လို့သတင်းထုတ်ပြန်ထားပါတယ်ရှင်။